ဘယ်နေရာမှာပဲအလုံးလုံးနေပါစေဒီစကားတွေကိုမှတ်ထားပေးပါတထေးကမင်းကိုစုတယ်ဆိုရင်နားထောင်ပေးလိုက်ရင်ရပြီစိတ်ထဲမထားနဲ့လုတ်ဖို့ကန်ဘက်ကမင်းကိုလောင်ပြောင်းတယ်ဆိုရင်လေပြုံးပြုံးလေးပဲနေပြီးလိုက်ပါသူတို့တွေကြောင့်ကိုယ်စင်ကြီးမခံပါနဲ့မင်းရဲ့လက်ရှိတထေးနဲ့လုတ်ဖို့ကန်ဘက်ကိုအရန်မိုးတီးနေရင်လေအဲ့ဒီအတွက်ကြောင့်နဲ့အလုတ်ကိုလွယ်လွယ်ကူကူမထွက်လိုက်ပါနဲ့ဘယ်နေရာမှာပဲလုံးပင်မန်းလာခြင်းကအတူတူပဲစိတ်ဆင်းရဲမှုကရှိမှာပဲငါတို့ကသူများအလုတ်လာလုတ်ပေးတဲ့တာမန်လူတွေအလုတ်လာလုတ်တာကပတ်စံရဖို့အတွက်ပဲလေပတ်စံကိုသွားပြီးတော့အရွယ်မတိုက်ပါနဲ့မင်းစိတ်ကျင်တဲ့လာစာကိုရတယ်ဆိုရင်မင်းဆက်ပြီးတော့လုံးနေလိုက်ပါတခြားအဖို့ကိစ္စတွေကိုကူးမဆိုင်ပါနဲ့လူတွေကမင်းရဲ့ကောင်းကြောင်းပဲပြောမကောင်းကြောင်းပဲပြောအလုတ်တက်ချင်ရောက်ရင်အလုတ်ကိုကောင်းကောင်းလုပ်အလုတ်ဆင်းချင်ရောက်ရင်စိတ်ချမ်းသာစွာအနားယူလိုက်ပါကိုယ့်ကိုအချိန်တိုင်းတတိပြန်ရပေးပါသူများရဲ့မျက်စိထဲမှာမင်းကဘာကောင်းမှမဟုတ်ဘူးဒါပေမဲ့မင်းမှာရှိရဲ့ညီကိုမောင်နှမကြီးမိဘတွေရဲ့မျက်လုံးထဲမှာတော့မင်းကတန်ဖိုးရှိဆုံးသူတယောက်ပါပဲ